Lucianore. Lucianore, Lubiette, Lubiaun, Lulaun. How dare Lucianore, Lubiette, Lulaun, Lubiaun. Lucianore, Peter go, Jisuan, Bogari Alum, Pirion, Subito, Lua Luciano. Luciano. Lubiaun Suran, Bio, Poly by Solution, through Giza, through Gian, Penny Halana. เออตัวว่าลูเป็ดลูเป็ดสอจังเนี่ยลูเป็ดสอราก็ตุ๊ยตาตะบี้กูอยู่พี่แล้วลุกไก่ไม่จุ๊ยเบเนี่ยเป็ดซีเนี่ยเออไอ้ห่าบ่อะห่าลูเป็ดเอ้อจนเราจะลูชนอเป็ดตะกูอารมณ์ปี่ตูรีกูเปาะชองเลยลูชนอลูหลองซะชีดิลูหลองว่าบ่ลูลูหลองซะบ่จี้เด้อะลูบ่ตะเฉยไม่ชีดิลูหลองเด้อะลูหลองลูชนอลูเป็ดลูหลองลูเป็ดโอ้อดิก็เตียนแค่เนาะดีลุยบ่ดีลุยบ่ดีลุยอ่ะตัว ปะสันดาอำนาจครับปะสันดาอำนาจดาตูไม่มาเลยปะสันดาอำนาจไอ้มาเราตูไม่มาเลยไม่ไปดาอำนาจเนี่ยไอ้ห่าโอ้จนเราย้ายตะเหมียวปวยนี่บ่เปียย้ายตะเหมียวปวยนี่มาจนเราดาอะคูดีโลกระทิงปวยเลยดิส่วนจนเราดาอะเปียงอ่ะ14ตัวไม่เบี้ยจินท้องไอ้เรากูไม่เบี้ยจินน่ะไม่เบี้ยจินน่ะเส้นนี่ปวยไปท้องเนาะกูโกไดลงนี่อ่ะ15ตัวงาတို့ลาไปတော့หัวเปี่ยวโตก็ยาวแล้วอํานาจเนี่ยบ่เลยมาโหปอนเนาะวนญวนตะเบ้ตะเบ้วนไอ้ว
ှန်တဲ့လူရှင်တော်နဲ့ယောက်တဲ့တခါလေးတပြည့်နေတွားကားတယ်ပကွယ်ကိုလင်းရဲ့တွားကားတဲ့ခြားကျတော့သူတို့စီရဲ့စက်တွေကကျတော့စွားတာပြောရတယ်ကျွန်တော်မကောင်းဘူးနောက်ဘက်ကူရမှာဆိုအပန်တွေကကုံဝင်သွားတော့သူတို့ကရိုးရိုးပေါ့နော်ရိုးရိုးဖွင့်တဲ့ဆက်ဆိုတော့မိုက်တွေပါကြမကောင်းတော့ပေါ့အဲ့တော့ငန်းကြီးဒီလိုလုပ်အောင်တို့အတန်နဲ့လောက်စားတဲ့လူတွေဆိုတော့အတန်ကောင်းတဲ့စက်ကလေးတွေတို့ထောင်ရရအောင်အဲ့ကျတော့တွားဟိုနားထောင်ရတဲ့လူလည်းအရသာရှိတယ်ကိုစိုးရတယ်လည်းအရသာရှိတယ်ပေါ့အဲ့ဒါမို့ကျွန်တော်စက်ကလေးထောင်ပြစ်တာပါလို့ညီကိုနောက်တိုင်းမင်းမိလောက်တာပေါ့လေအဲ့ကကိုအတိုင်းမင်းတော့ကိုလည်းမြောက်ပေးလိုက်တာအခုဆုံးမလေးလုံ30ကုန်သွားတာပဲအကျွန်တော်တို့ဟောပေါ့ရှေ့ကခြာကပူပြောပေါ့ခြာခဲ့တဲ့ဆရာကြီးတွေပေါ့အဲဦးဘောဆန်ဦးသိန်းစုအတွဲလေးတွေပေါ့မော့မိုးဒီနောက်ခင်လိုက်ဒိန်းနောက်အဲ့လိုပေါ့အတွဲလေးစွန်စွန်ညိုမောင်းမောင်းဒါမန်းလေးမှာဆိုရင်ဦးချစ်စရာဦးဒီပါဦးဒီပါအဲ့လိုအတွဲလေးရှိတယ်ပေါ့အမှန်နဲ့ပြက်လုံးပြက်တယ်ဆိုတာလေတယောက်ကနေပြီးတော့ပြက်လာပြီဆိုလို့ရှိရင်တဲဟိုဘောလုံးသမားများလို့ပေါ့တဲလာပြီတဲလာပြီတဲလာပြီဂိုလီနဲ့ရောက်လာပို့တို့ပေးလိုက်တယ်ဟိုဘက်ကရှူလိုက်တယ်ပေါ့ဟောဆိုသွားတယ်ပေါ့ကျွန်တော်ကပေးတဲ့ကိုတွေ့ဝတ်လိုက်ပြောပေါ့ကျွန်တော်ကျင်းရဲ့ပြက်လုံးပေါ့ပြက်လုံးပြက်လာပြီဆိုလို့ရှိရင်သူ့စီကိုလှမ်းပို့လိုက်သူကမှတခါဖြုတ်ချက်လဲဟောဆိုအဲ့လိုသွားတာပေါ့လူရှင်တော်တယောက်သေးပြက်တာနဲ့ဆိုင်နှစ်ယောက်ပြက်တာပိုကောင်းတယ်ထင်လို့ညီကိုနှစ်ယောက်တွဲပြက်တာပါနော်ကျွန်တော်ညီကိုနှစ်ယောက်ကတခုတော့ထူးကြတာဘာလို့လဲဆိုညီကိုနှစ်ယောက်ကပြက်လုံးတိုင်ပင်ကြတယ်ညီလေးအကိုဓာလေးပြက်မယ်ဟုတ်ကဲ့ကိုအကိုကျွန်တော်ဓာလေးပြက်မယ်ဟုတ်ကဲ့ကိုကျွန်တော်အပြင်မှာဒီလုံးတက်လိုက်တယ်တကယ်တမ်းကလာအဲ့ပြလုံးပါမလားတော့အဲ့ဒီကောင်ဒီကောင်အခုပါလေကုတ်ကလန်ပါပါလေကုတ်ကလန်တို့မြောက်တို့လဲကကုတ်ကလန်မြောက်ကလန်ကမအမန်ဒီဖိုးကဒီနေ့ဒီညလွင်နေဒီညစပြီးပြတော့အမန်ဒီဖိုးဆိုရင် तू ကအမန်နဲ့ပြောမှဆိုကျွန်တော်ဟိုပါမင်းသားကျွန်တော်မင်းသားယူမင်းသားကတယ်မင်းသားက तू ကခေါင်းမောင်းမီရှိုးအောင်ခေါင်းမောင်းမီရှိုးအောင်ဆိုအမန်နဲ့ပြောမှဆိုခေါင်းမောင်းမီရှိုးအောင်ဆိုလို့ရှင်ဒီလိုထောင်းလို့ရှင်မီးတော့ကအထက်တက်စရာမရှိတော့ဘူးအဲ့ဒါဆိုရင်ဒါပြလုံးကမရှိတော့ဘူးအမန်နဲ့ခေါင်းမောင်းကိုမီရှိုးပဲဆိုလို့ရှင်အောက်ကိုဆွဲချတာအောက်ကိုဆွဲချမှဒီမင်းကြီးကအောက်ကမီးရှုပ်လိုက်ပြီဆိုအောက်ကိုတက်မှအဲ့ဒါမှလောင်မှပြေးတက်ကရှိမှာပေါ့အဲ့ဒါဒီကောင်ကလေတက်ကြီးထောင်တိုင်းကိုရှုပ်တော့ကျတော့ပြေးတက်ကဘောဟွာတီဗီအမန်တီဗီကိုရိုက်နေပြီကိုကမီးရှုပ်တာကြီးကခဏခဏလှုပ်နေရတာဟိုက်တာအဲ့ဒါပြလုံးဂွင်ပြုတ်သွားပြီဂွင်ပြုတ်သွားပြီမှန်တယ်ကက်ကက်တယ်ဘာမကက်သေးဘူးကျွန်တော်မီးမရှုပ်ဘူးအလိုအလိုလေးနေပေါ့အဲ့တော့အလိုင်းပေါ်မှာလည်းတင်ဟာရှိတယ်အကိုနဲ့တင်ဆောင်လဲအလိုအဲကျွန်တော်တို့ခုံပေါ်မှာအဲကျွန်တော်တို့ဇိုက်တာဒိုက်တာကျွန်တော်တို့ဒါကျွန်တော်တို့စီးပြီးတော့စီးအောင်စီးအောင်ဆိုတော့စီးအောင်ဆိုတော့ကျွန်တော်ခုံပေါ်မှာမနေနဲ့လို့ပြောတာအဲကျွန်တော်တို့စီးအောင်ဆိုတော့ကျွန်တော်တို့အတွဲဝင်ထိုင်းတာမှန်တယ်ပြောအင်္ဂလိပ်စာနားမလည်ဘူးကြစီးအောင်ဆိုတော့ဒီလိုကြီးဒီလိုကြီးပေါ့ကျွန်တော်စီးအောင်ဆိုတော့ကျွန်တော်မတရိုက်စုပ်ထားတာပေါ့ကွာအတွဲဝင်တော့မမိုးဘူးနဲ့ကျွန်တော်တော့သူကစောက်ကင်ထားတယ်ဗျာဒိုက်တာကိုဘက်ကမလုပ်ညာလို့ကျွန်တော်စီအောင်ခိုင်းတယ်ဟုတ်ကဲ့ကျွန်တော်အောက်ထားတယ်အောက်ထားတယ်ကျွန်တော်အောက်ထားပါတယ်သူကျွန်တော်အပြင်သွားပြီးဆွဲခေါ်ရတယ်အကိုစီအောင်ဆိုတာခမရကိုအတွင်းဝင်ခိုင်းတာခမရသေးပေါက်ချင်တာအောက်ခိုင်းတာမဟုတ်ဘူးလို့အင်္ဂလိပ်စာနားမလဲလို့အမှန်နဲ့ဟုတ်ဒါအလိုပေါ့အမတ်တရခန်းစားချက်ကတော့မိမကပြောမှာပေါ့နော်ဟာလုံးပြန်ပြီခမရဒီပြောလိုက်ခမရမိမကြောင်မပါဘဲမနေဘူးလားပြောတယ်ဘာလို့လဲဆိုတော့ဒါခုဒါအင်မတန်မကိုရှားပါတယ်ဝမ်းသာစရာကြီးတန်ငါ180 180ဗျ180လူဝယ်ပစ္စည်းလည်းအများကြီးပဲဗျာတော့ဒါကြီးကြည့်ပြီးအားကြ
ติชิตตุงญาปัดเลยโทรได้มั้ยเนาะดาเนมวยเนี่ยแหละไม่แม้ฟูไม่แม้ป่าวเตียเนี่ย80ตางาโรชินเนี่ยดูแล้วเนาะดาตางาโรชินตุงญาๆดูแล้วด้วยเราก็ปารมีกุนีพี่อ่ะด้วยกุตุเลยอ่ะวันแล้ววะป่ะครับตุงญานี่เปียวแล้วกูเลยเปียวออกไปได้ไอ้တော့อารมณ์อารมณ์ตะกบาลงเรากระเทิงมวยมาลายออกไปแล้วหลุดันญาติหลุดิเลยสุดท้องไปบาได้เบดาชวยจามีตาซูอ่ะนี่ไปแล้วกระเทิงเข้ามาได้อกระเทิงเนี่ยจะมาซุปเปอร์เบดอเนี่ยทะเลตีวายอภัยอ่ะนี่ไปแล้วไอ้ขันเผาะไปไปบาได้ยุชิมินาเมนตมิแล้วลาไอ้ขันเผาะไปแล้วไอ้တော့จนมองเบดอเปียวหลุดาก็တော့อกางซงละเผ็ดกูซ่าเจินเนาะเบดาชวยจากูซ่าบาตีวายอภัยกูจนหลุชินอเนเนเล่เนี่ยหลุชินอ2รอบอสร2รอบตีวายเดียวเนี่ยตีวายออร์แกนเซียเดียวเนี่ย5รอบเนี่ยลาเนี่ยตีวายกูงาจินจนกูงาบาปะสันลงมาไปเสียไม่รู้บาวลงมาลงมาปะสันไม่ไปบาเนจนตาธนาปิบาเด้3เนรอบนาทาเด้ปี้เตมยากูเจตุเสร็จเนี่ยตาธนาปิบาเด้ไอ้รอตีวายพวกกูกระบวยเล่ตะบวยรอโทไปบาเอ้บ่ดาละไม้ละไม้พวกสอปี้กระบวยรอเยซินมูเล่แท้ไปบาครับเยซินมูรอปายนาปาเบรอพวกอ่ะเยซินมูเล่เว้ยอยู่ปี้กะบาเด้ใส่นากองโอเคกระบวยตะบวยบาเว้ยครับเนี่ยไอ้เยซินว่าเราเท่ากระโดดไว้แล้วมา300เท่เองကျွန်တော်တို့လာလို့ရပါပြီလို့ပြောချပေးမယ်ကိုပဲတော့အဲ့300ရရင်ခင်ဗျာမိမကြီးစိန်ကုတ်လို့ရလားကျေးဇူးတင်ပါတယ်အဲ့လိုချက်မှချက်မှပါလေဗျာဟိုအဘေးပေါင်းရမှာကင်းဦးပါစီ